ီတစ်ခေါက်တရုတ်နိုင်ငံသမရာကြီးလက်ဆက်ရှိချင်းပဲမြန်မာနိုင်ငံကိုလာတာကကျွန်တော်တို့နဲ့အများကြီးမျှော်လင့်ထားပါတယ်အကောင်းဆုံးလာခြင်းဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်ဘာကြောင့်လဲဆိုတော့ဒီနှစ်ကကျွန်တော်တရုတ်နဲ့မြန်မာနှစ်နိုင်ငံရဲ့တန်တမာဆက်ဆံမှု290ပြည့်တဲ့နှစ်ဖြစ်တယ်ဒီလို290ပြည့်တဲ့အချိန်မှာပေါ့နော်တရုတ်နိုင်ငံရဲ့အကြီးဆုံးတာဝန်ရှိတဲ့ခေါင်းဆောင်ဖြစ်တဲ့သမရရှိချင်းပဲကိုယ်တိုင်လာရောက်တယ်ဆိုရယ်လာရောက်လဲပတ်တယ်ဆိုတာနိုင်ငံချစ်ချစ်ရေးနဲ့ပူပေါင်းဆောင်ရွက်ရေးအတွက်ရှေ့ဆက်ပြီးတော့မှအများကြီးဆောင်ရွက်နိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ထားပါတယ်Peaceful Rise of China ဆိုရမှာတွေးကြော်ခဲ့ပါတယ်။အဲ့ဒီတွေးကြော်တဲ့အန်အညီသူကဘေးပတ်ဝန်းကျင်နိုင်ငံတွေရောကမ္ဘာနိုင်ငံတွေနဲ့ပါငင်းချမ်းတဲ့နီလန်းနဲ့ပူးပေါင်းဆောင်ရွက်မှုတွေပုံမှုပြီးတော့မှတိုးမြင့်လာတယ်။အဲထူးသဖြင့်ဆိုလို့ရှိရင်တော့2013ခုနှစ်မှာသမရရှိချင်းပင်ကဒီ Belt and Road Initiative ကိုစတင်ပြီးတော့မှဆောင်ရွက်တဲ့ချိန်ကစပြီးတော့မှခွန်ဆိုင်အားဆိုင်ဆောင်ရွက်လာတာတွေ့ရတယ်။အဲ့တော့ဒီနေ့ကမ္ဘာကြီးမှာလိုအပ်နေတာလည်းပဲနိုင်ငံအားလုံးကညံ့တူညီမျှမြမြတတတူတက်ဖို့နဲ့ပူပေါင်းဆောင်ရွက်ဖို့ကအင်မတန်မှအရေးကြီးပါတယ်။အဲ့လိုအရေးကြီးတဲ့ဒီလုပ်ငန်းကိုတရုတ်နိုင်ငံနေနဲ့ကမ္ဘာအင်အားကြီးနိုင်ငံတစ်ခုနေနဲ့ကူညီပြီးတော့မှဖြည့်ဆည်းပေးတာကိုကျွန်တော်တို့အနေနဲ့အများကြီးကြိုဆိုပါတယ်။ဒီဘက်ခေတ်ကိုရောက်လာတဲ့အခါကျတော့ဒီနိုင်ငံတွေက globalization age ပေါ့နော်ကမ္ဘာအနှံ့ဖြန့်ကျက်ပြီးတော့မှပူးပေါင်းဆောင်ရွက်မှုတွေပူတိုးပွားလာတယ်။အဲတိုးပွားလာတဲ့အချိန်မှာမြန်မာနိုင်ငံအနေနဲ့လည်းပဲဒီနိုင်ငံရေးစီးပွားရေးပြည်ပြင်ပြောင်းလဲမှုတွေလုပ်နေတယ်။တရုတ်နိုင်ငံဘက်ကလည်းပဲ Belt and Road Initiative ပေါ့နော်။ဒီရာဝန်တစ်ခုလမ်းကြောင်းတစ်သွဲအစီအစဉ်နဲ့ဒီအိမ်နီးချင်းနိုင်ငံတွေရောကမ္ဘာတဝန်းကိုရောဖြန့်ကျက်ပြီးတဲ့အခါကျတော့မှစီးပွားရေးပူးပေါင်းဆောင်ရွက်မှုတွေလုပ်နေတယ်။ဒါကြောင့်မလို့နှုတ်ဦးနှစ်ဖက်ရဲ့အကျိုးတူစီးပွားရေးအကျိုးတူနိုင်ငံရေးပေါ့နော်အကျိုးတူလုံခြုံရေးပေါ့စတဲ့ဒီကန္နာသီးသီးမှာကျွန်တော်အနေနဲ့ပုံမိုပြီးတော့မှပူပေါင်းဆောင်ရွက်လာနိုင်တဲ့အချိန်ခါကောင်းဖြစ်တယ်အဲ့လိုအချိန်ခါကောင်းမှာအခုလိုတရုတ်နိုင်ငံရဲ့တာဝန်ရှိဆုံးပုဂ္ဂိုလ်ကရောက်လာတဲ့အခါကျတော့ဒီလိုဒီဆွေမျိုးပေါ့ပေါ့ချစ်ကြည်ရေးအတွက်ကိုဆက်လက်ပြီးတော့ပူပေါင်းဆောင်ရွက်တဲ့အချိန်မှာအချိန်ကောင်းဖြစ်တယ်အင်တိုင်းအားတိုင်းလည်းလုံဆောင်နိုင်မဲ့အချိန်မျိုးရှိတယ်လို့ကျွန်တော်ကတော့မြင်ပါတယ်